ပေါ့ရည်တန်နေမှာဆိုရင် pH 7 pH 7ဆိုပြီးတော့ကျွန်ညာကြာညမှုကြာရဟုတ်ဒါဒါကအတိတ်ပဲဒီခန္ဓာကိုယ်အတွက်ဒီ pH 7 ဒီအရင်တင့်တော်တယ်ဆိုပြီးတော့ရောင်းကြပါဘောနော်ဒါတို့ရဲ့ဒီအရေးပြားပေါ်မှာလေ pH ဆိုတဲ့ဟာလေးရှိတယ်အရေးပြားရဲ့ pH ကကြတော့4.5 to 5.5အတွင်းမှာဖြစ်တယ်အဲ့တော့ဒါတို့ရဲ့အရေးပြား pH ကအဲ့ဒီ range ထဲမှာဝင်နေရဆိုရင်အရေးပြားကအရင်ကျန်ပါတယ် ဒါပေမဲ့နေ့တူကတော်တော်တို့ဖောင်ဒေးရှင်းလိမ့်လာပြီးပြီးတော့တော့ကိုအဲပေါ်လူရှင်းနေလေးထူထပ်တာတွေမိတ်ကပ်တွေလိမ့်နေပြီးတော့စားတောက်တွေကကြတော့ဟယ်သီမဖြစ်တော့ဘူးပြီးတော့တော့ကိုတော်တော်ဘုံပါရည်တွေနဲ့တက်တက်ဟာတွေပြီးတော့တော့ကိုကတချို့တွေဆိုရင် calcium ရည်တွေအဲ့လို hard water တွေနဲ့လို့ရေပြောင်းလဲဖြစ်သွားတဲ့အချိန်တွေအဲ့လိုမျိုးတွေအချိန်တွေမှာဆိုရင်တော်တော်တို့ရဲ့မျက်နှာ pH က ပြောင်းသွားတာဖြစ်တဲ့အတွက်စကင်ဘယ်ရီယာကြီးကပြန်ပြီးတော့ပြက်စီသွားပြန်အောင်ဆိုတော့တော်တော်တို့ရဲ့ goal ဒီအရေးပြားကို 4.5 to 5.5 ကိုဝင်အောင်တွက်ပဲတော်တော်တို့အဲ့ဒီထဲမှာနေရမယ်ဟိုးအပေါ်ကိုလည်းတက်စီလို့မရဘူးဟိုးအောက်ကိုလည်းဆင်းစီလို့မရအောင်အဟာကြောင့် skin care တွေဆိုရင် ဒီဒေသချာချာတွက်ချက်ပြီးတော့ research လုပ်ပြီးတော့ဒီ pH ကိုတကယ်နားလည်တဲ့ skin care တွေကိုတော်တော်တို့သုံးတာကပိုပြီးတော့အဆင်ပြေတယ် market ထဲမှာရှိနေတဲ့ skin care တိုင်းကိုတော်တော်တို့ရွေးချယ်လို့မရအောင်ဆိုတော့ဒီ video ကနေပြီးတော့ skin pH ကတော်တော်တို့အရေးပြားကျန်းမာမှုအတွက်ဘယ်လောက်အရေးပါမယ်ဆိုတာကိုတော့သိလောက်ပြီလို့ထင်ပါတယ်